မင်္ဂလာပါတော်ဒီနေ့မှာတော့ဒီဘော်နော operation တွေကို Gmail ကနေပြင်ပြတဲ့ operation မျိုးဆိုလို့ရှိရင်ဘော်နော video file ပို့လို့မရဘူးဘော်နော Gmail ကနေပြီးတော့ video file ပို့လို့မရတဲ့အခါကြီးမှာဘယ်လိုလုပ်ရမလဲဆိုရင်ဒီ Google Drive ကိုတုံးပြီးဘယ်လိုလုပ်ရမလဲဆိုတော့ပြောပြပေးပါခင်ဗျဘာလို့လဲဆိုလို့ရှိရင် Gmail ကဆိုလို့ရှိရင် video file တစ်ခုပို့မယ်ဆိုလို့ရှိရင်အနည်းဆုံး 25MB အောက်မှာပဲရှိရမယ်ပေါ့နော် 25MB အထက်မှာဆိုလို့ရှိရင်အဲ့ video file ကိုပို့လို့မရဘူးပေါ့နော်အဲ့ကြတော့ရှိရင်ကျွန်တော်တို့ဒီ Google Drive လို့ခေါ်တဲ့ software လေးနဲ့ဆင့်ပို့ပေးရမယ်ပေါ့နော်ကောင်လေးအရင်ဆုံးဖုန်းထဲမှာဒီ Google Drive ဆို software လေးရှိရမယ်ပေါ့နော်အဲ့ကောင်လေးရှိရပါမယ်အဲ့ဆိုရှင်အဲ့ကောင်လေးဝင်လိုက်ပေါ့နော်အဲ့ဒီ Google Drive ထဲဝင်လိုက်ပါဝင်ပြီးသွားလို့ရှိရင်ဒီအပောင်းလေးကိုနှိပ်ပေးရမယ်ပေါ့နော်ဒီမှာအပောင်းလေးပါအဲ့ဒီအပောင်းလေးကိုနှိပ်ပေးလိုက်ပါအပောင်းလေးကိုနှိပ်ပြီးတဲ့အခါမှာဒီ upload ကိုရွေးပေးပါပေါ့နော် upload ကိုရွေးပါမယ်ဒီကောင်လေးကိုရွေးလိုက်ပါရွေးပြီးလို့ရှိရင်ကျွန်တော်တို့ပို့လို့မရတဲ့ခုနကကျွန်တော်တို့ပို့တယ်ပို့ကျင်တဲ့ PDF file ပေါ့နော်အကောင်လေးကိုကလစ်လိုက်ပါကလစ်ပြီးလို့ရှိရင်သူက preparing လုပ်နေပြီပေါ့နော်အဲ့ဒါလို့ရှိရင်ခဏဆောင်လိုက်ပါရသွားပြီပေါ့နော်ရသွားတဲ့အခါမှာဒီအစက်ကလေး30ကိုနှိပ်ပေးရပါမယ်ဒီအစက်ကလေး30ပေါ့နော်ကျွန်တော်ဝင်ပြပါမယ်ခင်ဗျဒီအစက်ကလေး30ပါအဲ့စက်ကလေး30ကိုနှိပ်လိုက်ပါနော်နှိပ်ပြီးတဲ့အခါမှာဒီမှာပေါ်ပြီပေါ့နော်အဲ့ဒါလို့ရှိရင်ဒီမှာ copy link ဆိုတာလေးရှိပါတယ်ဒီ copy link ဆိုတာလေးကိုယူပေးရမယ်ပေါ့နော်ဒီကောင်လေးကိုယူပေးရမယ် copy link ပေါ့နော်အဲ့ကောင်လေးကိုယူပြီးသွားတဲ့ခါမှာရသွားပြီပေါ့နော်ရသွားတဲ့ခါမှာကျွန်တော်တို့ရဲ့ Gmail ထဲမှာခုနကပို့ချင်တဲ့နေရာမှာ paste လုပ်ပေးလို့ရမှာပဲခင်ဗျဒါဆိုလို့ရှိရင် Gmail ထဲဝင်ပြပါမယ်နော်အဲ့ကြလို့ရှိရင် paste လုပ်လိုက်ပေါ့နော် paste လုပ်ပြီးသွားတဲ့ခါမှာရပြီပေါ့နော်ခုနကကျွန်တော်တို့ပို့ချင်တဲ့နေရာမှာ paste လုပ်ရရမှာပဲအဲ့ဒါဆိုလို့ရှိရင်တို့ဘက်ကနေပြီးကြည့်လို့ရသွားပြီပေါ့နော်အဲ့ဒါလို့ရှိရင်အားလုံးကိုကျေးဇူးပါတယ်ကမ္စာမီတာကျွန်တော်တို့ channel လေးကို like and subscribe လုပ်ထားဖို့မျှော်ပါတယ်ခင်ဗျအသေးသေးလေးရှိလို့ပါက www.facebook.com/ ပေါ့နော်မြန်မာကိုရီးယားလင်းဂွေ့စင်တာမှာဝင်ရောက်ဆွေးနွေးပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ကမ္စာမီတာ